အားလုံးပဲမင်္ဂလာပါကျွန်တော်ထလင်းဦးလောက်ကနေပြန်လည်ကြည့်လိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြပြပေးသွားမယ့်ကြောင်းလေးကတော့ကျွန်တော်တို့ Canva ကိုသုံးပြီးတော့ဘယ်လိုမျိုးပတ်စံရှာလို့ရမလဲဆိုတဲ့ကြောင်းလေးကိုဒီနေ့မှာတော့ပြပြပေးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ကဒီ Canva ထဲကိုဝင်သွားမယ်ပေါ့နော်ဘယ်လိုမိတ်ဆွေက Canva ကို Chrome ဖြည့်ပြောင်းတာပြေဝင်ထားတယ်ဆိုရင်ကျွန်တော်တို့က Canva ထဲကိုသွားမယ်ကျွန်တော်က account ရှိတာဖြစ်တယ်ကျွန်တော် account ကိုတစ်ခါတိုင်ရတော့ပေါ့နော်ဘယ်လိုမိတ်ဆွေ account ရှိသေးဆိုရင်ကျွန်တော်တို့ Canva account တစ်ခုအရင်ဖွင့်ရမယ်ဖွင့်ပြီးတော့လို့ရှိရင်ကျွန်တော်တို့ Canva ထဲကိုရောက်တော့ရင်ဒီလိုပုံစံမျိုးကျွန်တော်တွေ့ရမှာပေါ့နော်ဒီအပေါ်မှာကျွန်တော်တို့ဒီလိုပုံစံမျိုးတွေ့ရမှာပေါ့နော်ဒီကောင်ကကျတော့ပတ်စံရှာရတယ်ကျွန်တော်တို့ကပစီနဲ့ပို့ဆင်ပေးလဲဆိုရင်ကျွန်တော်ကအကြောင်းဒီခုနလိုမျိုးစာတင်နေတဲ့ဆရာတွေပေါ့နော်သူတို့အတွက်ဆိုရင်တော့ဒါပို့ပြီးအဆင်ပြေတယ်ပြီးတော့ကျွန်တော်တင်နန်းတွေဖွင့်ထားတဲ့တင်နန်းဆရာတွေပေါ့နော်လူမျိုးလူတက်ဆိုရင်ပို့ပြီးအဆင်ပြေပါတယ်ပထမဆုံးကျွန်တော်တို့ကဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ကဒီပေါ်မှာကျွန်တော်တို့က education ဆိုတာလေးကျွန်တော်ပါရပေါ့နော် education ဆိုတာလေးပါဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ sharing လုပ်တဲ့လူတွေခုနလိုမျိုးစာတင်နေတဲ့လူတွေတော့ပို့ပြီးအဆင်ပြေတာပေါ့နော်ဒါလေးနှိပ်လိုက်မယ်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကလူမျိုးတွေ့ရမှာပေါ့နော်လူမျိုးတွေ့ပြီဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ဒီ page လေးမှာကျွန်တော်တို့ကဆိုရင် beacon creator ဆိုပြီးတော့ education creator ဆိုပြီးကျွန်တော်ရှိတယ်ပေါ့နော်ရှိတယ်ဆိုရင်ကျွန်တော်တို့က icon လေးကိုအရင်ဆုံးနှိပ်ရမှာဖြစ်ပါတယ်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီလိုပုံစံမျိုးကျွန်တော်တွေ့ရမှာပေါ့နော်ဒီလိုပုံစံမျိုးတွေ့ရမယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်သူကဒီမှာဆိုရင်သူပြောထားတယ်ပေါ့နော်ဒီမှာဆိုရင် educator က Android Canva ဆိုပြီးကျွန်တော်တို့ဒီပါရပါတော့သူကဘာလဲဆိုရင်ကျွန်တော်တို့ခုနကမျိုးဒီအပြင်မှာကျွန်တော်တို့စာတင်တယ်လို့မျိုးပဲဒီမှာတော့ကျွန်တော်တို့ကဒီလက်ရှာတွေပေါ့နော်ကျွန်တော်တို့ကပုတ်ရှာပြီးတော့ကျွန်တော်တို့က Canva ကနေပြီးတော့ကျွန်တော်တို့ပတ်စံပြန်ပေးမှဖြစ်ပါတယ်ပြီးဒါဆိုရင်ကျွန်တော်တို့ကပထမဆုံးဒီမှာဆိုရင် sign up ဆိုတာရှိရပါတော့ sign up ဆိုတာလေးကိုကျွန်တော်တို့နှိပ်ပြရပါမယ်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကeducation creator ဖြစ်လာဖို့အတွက်သူကဒီလိုမျိုး form လေးကျွန်တော်တို့ရှာပေးရပါတော့ဒီ form လေးကိုသူပြောထားတဲ့အတိုင်းကျွန်တော်တို့ကဒီဖြည့်ပေးရမှာဖြစ်ပါတယ်ဒီ Canva မှာဆိုရင်တော့ကျွန်တော်တို့ကခုနကမျိုးကိုသုံးတဲ့သုံးတတ်တယ်လို့ပေါ့နော်ကျွန်တော်တို့ကလုံးဝကျွန်တော် designer တရားပုံစံမျိုးတွေကျွန်တော်တို့သုံးလို့ရမယ်ပြီးတော့ video တွေ edit လုပ်လို့ရမယ် photo တွေ edit လုပ်လို့ရမှာပေါ့နော်ပြီးတော့ကျွန်တော်တို့ flyer တွေ V9 တွေ design တွေကျွန်တော်အများကြီးပဲကျွန်တော်လုပ်လို့ရပါပေါ့နော်ဒီကောင်နဲ့နေပြီးတော့ကျွန်တော်တို့ကခုနကမျိုးဒီပတ်စံရှာလို့ရတယ်ပေါ့နော်ကိုက freelance ပုံစံမျိုးလုပ်ပြီးတော့ကျွန်တော်တို့ကဓာတ်ပုံတွေဒီ line တွေကျွန်တော်တို့လက်ခံပြီးတော့ဗောနော်ဒီမှာ design တွေဆွဲပြီးတော့ကျွန်တော်တို့ကဒီတိုင်းလဲကျွန်တော်တို့ပဲရှာလို့ရတယ်ဗောနော်โอเคဒါဆိုရင်ကျွန်တော်တို့ကဒီမှာဘာလုပ်ပေးရမလဲဆိုရင်ပထမဆုံးကိုယ့်ရဲ့နာမည်ကိုဗောနော်နာမည်နှလုံးနဲ့ဆိုရင်တော့ကျွန်တော်တို့အပေါ်မှာ first name နဲ့အောက်မှာ last name ကျွန်တော်ထည့်ပေးထားဗောနော်နာမည်သုံးလုံးဆိုရင်တော့ကျွန်တော်တို့အပေါ်မှာနှလုံးထည့်ပေးမယ်အောက်မှာနှလုံးထည့်ပေးမယ်နာမည်လေးလုံးဆိုရင်တော့အပေါ်နှလုံးအောက်နှလုံးကျွန်တော်ထည့်ရအောင်ဗောနော်ကျွန်တော်တို့ဒီဥစ္စာဖြည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ဟာဒီမှာဆိုရင် personal Gmail ပေါ့နော် personal Gmail ကျွန်တော်တို့ထည့်ပေးရမယ် personal Gmail ထည့်ပြီးတော့ရင်ကျွန်တော်တို့ကဒီမှာပေါ့နော်ဒီကိုကခုနလိုမျိုးဒီအကြောင်းမှစာတင်တယ်ဆိုရင်ဒီအကြောင်းရဲ့ကျွန်တော်တို့ကဘာလဲဆိုရင်သူက Gmail ပေါ့နော် Gmail ကိုကျွန်တော်ထည့်ပေးရမယ်ဘာလို့ဆိုရင်သူကဒီ Gmail ကိုတောင်းတာလေဆိုရင်ကျွန်တော်တို့ကခုနလိုမျိုးဒီအကြောင်းကတကယ်ရှိမရှိဆိုတော့သူတို့ကပြန်ပြီးတော့စစ်မှာမို့လို့ပေါ့နော်အဲ့လိုကြောင့်မလို့ကိုကခုနတင်တန်းတစ်ခုမှဖြစ်ဖြစ်အကြောင်းတစ်ခုမှဖြစ်ဖြစ်ပေါ့နော်ဒီ college တစ်ခုမှဖြစ်ဖြစ်ကျွန်တော်စာတင်နေဆိုရင်ဒီအကြောင်းရဲ့ကျွန်တော်တို့က Gmail ပေါ့နော်ကျွန်တော်ထည့်ပေးလို့ရတယ်သူကနေမှာ Canva ဘက်ကနေပြီးတော့မှကျွန်တော်တို့ထည့်ပေးတဲ့ Gmail လိပ်စာဟာဒီခုနကလိုထားပြီးတော့ကျွန်တော်ကဒီ strategy first ဆိုရင် strategy first ရဲ့strategy first ဆိုတာဒီခုနကျွန်တော်ချက်လိုက်တာမြန်မာနိုင်ငံမှာတကယ်ရှိလာဖို့တမျိုးနဲ့သူတို့နဲ့ပြန်ပြီးတော့ factor စစ်တာဖြစ်တဲ့အတွက်ဒီနေရာမှာဒီခုနတကယ်ရှိတဲ့ကျွန်တော်တို့ကဒီ education ကျွန်တော်တို့က Gmail တစ်ခုကိုကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီမှာပေါ့နော် region မှာသူကဒီဘယ်နိုင်ငံလဲဆိုတော့ကျွန်တော်ရွေးခိုင်းထားတယ်ပေါ့နော်ဒါတော့ကျွန်တော်မြန်မာနိုင်ငံဆိုပြီးရွေးလိုက်လို့ရတယ်တရားမဟုတ်ကိုအနေနဲ့တခြားနိုင်ငံမှာနေတယ်ဆိုရင်တော့ကျွန်တော်တို့ကဒီတခြားနိုင်ငံမှာနေတဲ့ကိုနေတဲ့နိုင်ငံပေါ့နော်ထိုင်းဆိုထိုင်းဒါမှမဟုတ် US ဆို US ပေါ့နော်ကျွန်တော်တို့ရွေးလို့ရတယ်ပြီးလို့ရှိရင်သူကဒီမှာဆိုရင်ကျွန်တော်တို့ပြောထားသေးရပေါ့နော် are you educator or teacher ဆိုဒါကိုကတကယ်ပဲဆရာဟုတ်လားဆိုပြီးသူကပြောခိုင်းတာပေါ့နော်အဲ့ဒါကိုကတကယ်ဆရာဟုတ်တယ်ဆိုရင်လည်းကျွန်တော် yes ကျွန်တော်နေရတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်လက်ရှိကိုတင်ခဲ့မှုတဲ့ဒီပြောမတဲ့ history ပေါ့နော်တင်ခဲ့မှုတဲ့အကြောင်းတော့ကျွန်တော်အနည်းဆုံး3ခုပေါ့နော်ဒီပဲ grade ကိုတင်ခဲ့မှုလဲပေါ့နော်ဘယ်လိုမျိုးအကြောင်းအရာတွေကိုတင်ခဲ့မှုလဲဆိုတာကိုသူကဒီညမှာအနည်းဆုံးကျွန်တော်တို့3ခုကျွန်တော်တို့ရွေးပြရမှာဖြစ်ပါတယ်အနည်းဆုံး3ခုကနေပြီးတော့ကျွန်တော်တို့ကြိုက်သလားပေါ့နော်ကျွန်တော်တို့ရွေးလို့ရတယ်ပြီးတော့ဒီကောင်မဖြစ်မနေကျွန်တော်ရွေးပြရမှာပေါ့နော်ဘာလို့ဆိုရင်ကျွန်တော်တို့ကခုနကမျိုးဒီ educate ကျွန်တော်တို့ကခုနကမျိုးစာတင်ပြီးတော့ကျွန်တော်တို့ကဒီကနေပတ်စံပြရအောင်ဖြစ်တဲ့အတွက်သူကနေပြီးတော့မှကျွန်တော်တို့ဒီရွေးလိုက်တဲ့ဟာတွေကိုမူတည်ပြီးတော့ကိုယ် level ဘယ်လောက်ရှိလဲဆိုတာသူကနေပြီးတော့ပြန်ပြီးတော့ကျွန်တော်တို့သတ်မှတ်ပေးရပုံစံမျိုးပေါ့နော်အဲ့တော့ကိုကခုနကမျိုးဒီမှာဆိုရင်ဒီ
grade situation ဆိုရင်ဒီ channel ပတ်သက်ပြီး grade situation သင်ခဲ့ရလားဒါမှမဟုတ် sign နဲ့ပတ်သက်ပြီးသင်ခဲ့ရလားဒါမှမဟုတ် alien နဲ့ပတ်သက်ပြီးသင်ခဲ့ရလားပေါ့နော်ဒီလိုမျိုးတွေပြီးတော့ဒီမှာ element ကျွန်တော် social emotion နဲ့ constantly ပေါ့နော်ကျွန်တော်ဒီလိုမျိုးဟိုတာတွေဒါဒီခုနကိုလောက်ခဲ့ဘူးတဲ့ဟိုတာကိုကျွန်တော်တို့ကရွေးလိုက်ကျွန်တော်ရရပေါ့နော်အနည်းဆုံးကျွန်တော်တောင်းပြီးရွေးပေးရမယ်အများဆုံးတော့ကျွန်တော်တို့အဆင်ပြေလောက်ကျွန်တော်ရွေးရလို့ရရပေါ့နော်နောက်တစ်ခါကျတော့ဒီကကျွန်တော်တို့ဒီမှာမေးထားရပေါ့နော်ကျွန်တော်တို့မှာဒီရှိပိုင်းနဲ့ပတ်သက်ပြီးတော့ experience ကျွန်တော်ဘယ်လောက်ရှိလဲပေါ့နော်ဘယ်လောက်ရှိလဲဆိုတော့မေးထားတယ်တကယ်လို့ကို့မှာခုနကမျိုးတစ်နှစ်ဆိုကျွန်တော်ဒီမှာတစ်နှစ်ပေါ့နော်ကို့မှာတကယ်လို့3နှစ်ရှိတယ်ဆိုရင်3နှစ်5နှစ်ရှိတယ်ဆိုရင်5နှစ်ပေါ့နော်10နှစ်ရှိတယ်10နှစ်ဒီမျိုးကျွန်တော်တို့ထည့်ပေးရမယ်ထည့်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ကဘယ်အကြောင်းမှသင်ခဲ့တာလဲဆိုတော့သူကထပ်ပြီးရွေးခိုင်းတာပေါ့နော်အဲ့တော့ကျွန်တော်တို့ကဘယ်အကြောင်းမှသင်ခဲ့လဲဆိုတော့ကျွန်တော်ရွေးပြရမယ်ဒါမှမဟုတ်အကြောင်းမဟုတ်ဘူးကျွန်တော်တို့ကခုနကမျိုး private ဒီသင်တန်းနေပေါ့နော် private သင်တန်းပြောမှဆို stratified MES ဒီလိုပုံစံမျိုးတွေကျွန်တော်တို့သင်ခဲ့ဘူးလေဆိုရင်လည်းကျွန်တော်တို့ဒီမှာဖြည့်ပေးမှာပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဘာထပ်ပြီးတော့ကျွန်တော်တို့ရွေးပြရမလဲဆိုရင်ဒီမှာဆိုရင်သူက shoot file ဆိုပြီးရွေးခိုင်းတာပေါ့နော်ဒါကဘာလဲဆိုရင်ကျွန်တော်တို့ကခုနတကယ်စာသင်ခဲ့တယ်ခုနကတကယ်ကျွန်တော်တို့ကဒီမှာလုပ်ခဲ့တယ်ဆိုတဲ့အကြောင်းပြဖို့လည်းကျွန်တော်တို့ကဘာထည့်ပြရမလဲဆိုရင်ကျွန်တော်တို့ presentation file နေပေါ့နော် presentation file နေသူဒီမှာဆိုရင်worksheet တွေပေါ့နော်ဒါကျွန်တော်တို့အကုန်ထည့်ပြရမယ်သူပြောထားတယ်ပေါ့နော်အနည်းဆုံးကျွန်တော်အနည်းဆုံးသူ့ဘယ်နှခုပေးရမလဲဆိုရင်အနည်းဆုံး3ခုကနေပြီးတော့ကျွန်တော်တို့က5ခုပေါ့နော်ကျွန်တော်တို့ကသူ့ကိုပေးရမယ်ဒီကျွန်တော်တို့ခုနကကျွန်တော်တို့ကိုယ်တိုင်ပါပြင်ထားတဲ့ PowerPoint လေးခုနကကျွန်တော်တို့ student အနေနဲ့လုပ်တဲ့ activity တွေပေါ့နော်ဒီခုနကမျိုးဒီ activity မှာသုံးတဲ့ကျွန်တော်တို့က material တွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကသူ့စီကိုတင်ပြရမယ်နော်နောက်တစ်ခါကျွန်တော်တို့ဗာလဲဆိုရင်ကျွန်တော်တို့ကဒီ design တွေကကျွန်တော်တို့က Canva ကနေပြီးတော့ကျွန်တော်လုပ်တာဖြစ်ရမှာပေါ့နော် Canva ကနေကျွန်တော်တို့က Canva template တွေကိုကျွန်တော်သုံးပြီးတော့ကျွန်တော်တို့ကလှုပ်ထားဖြစ်ရမှာပေါ့နော်အဲ့လိုမျိုးဖြစ်မှာသူကနေပြီးတော့ကျွန်တော်လက်ခံမှာပေါ့နော်အဲ့တော့ခုနကမျိုးကျွန်တော်တို့ကအရင်တော့ကျွန်တော်တို့မှာ create လုပ်ထားတဲ့ကျွန်တော် file တွေရှိရပေါ့နော် presentation file တွေရှိရဆိုရင်အဲ့ presentation file ကိုပဲကျွန်တော်တို့ Canva မှာပြန်ပြင်လိုက်ရင်ကျွန်တော်ရပြီပေါ့နော် Canva မှာကျွန်တော်တို့ကအနည်းဆုံး3ခုနဲ့အနည်းဆုံးအများဆုံး5ခုပေါ့နော်ကျွန်တော်တို့ကဒီနေရာမှာ attach တွဲပြရမယ်โอเคနောက်တစ်ခုကျွန်တော်ဗာလဲဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်သူကဒါကတော့မေးခွန်းမေးထားတာပေါ့နော်education creator ကဘာလို့ဆိုဘယ်လိုမျိုးခံယူထားလဲပေါ့နော်မင်းလည်းဒါကတော့ခုနကမျိုးကိုခံပြတဲ့အကြောင်းအရာကိုကျွန်တော်ရေးပြလို့ရတာပေါ့နော်ဘယ်လိုမျိုးပုံစံကိုကဒီလိုမျိုးကြောင်းမထားလိုက်တယ်ဆိုတော့ကျွန်တော်ရေးပေးရတယ်နောက်တစ်ခုကျတော့ကျွန်တော်တို့ဒီမှာဆိုရင် education creator program ပေါ့နော်ကိုနဲ့တိတဲ့လူကဒီကနေပြီးတော့ခုနကမျိုး education creator ဖြစ်နေပြီလားပေါ့နော် Canva မှာရှိနေပြီလားဆိုတော့ပြောထားတာဖြစ်ပါတယ်ဒါလို့ရှိတယ်ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာဒီ Canva creator ဒီမှာဆိုရင် step မှာပါ Canva မှာကိုနဲ့တခုတည်တယ်ဟုတ်လားပေါ့နော်ရှိလားဆိုပြီးသူမေးထားပြတယ်ရှိတယ်ဆိုရင်ရှိတာပေါ့နော်မရှိဘူးဆိုကျွန်တော်မရှိဘူးပေါ့နော်ဒါမှမဟုတ် Canva creator ဆိုတာကျတော့ကျွန်တော်တို့အခုလိုမျိုးပဲကျွန်တော်တို့လို့ဒီ educational creator တွေပြောတာပေါ့နော်ကိုယ်အတိတဲ့တော့ဗာဒီဥစ္စာကိုဒီရှောက်တာအောင်သွားတယ်ဆိုရင်သူဒီကနေပြီးတော့ပတ်စံရတယ်ဆိုရင်ကိုကသူ့ရဲ့နာမည်ပေါ့နော်ကျွန်တော်တို့သုံးလို့ရတာပေါ့နော်ကျွန်တော်တို့ကဒီအပေါ်မှာအားလုံးကိုကျွန်တော်ဖြည့်ပြီးသွားပြီဆိုရင်ဒီနေရာလေးမှာကျွန်တော်တို့က magic လေးချစ်ပေးရမှာဖြစ်ပါတယ်။ညမှာ magic ချစ်ပြီးသွားရင်တော့ကျွန်တော်တို့က submit ကိုနှိပ်လိုက်ပါတော့။ submit ကိုနှိပ်လိုက်လို့ရှိရင်ဒါကျွန်တော်တို့ဘက်ကသူ့ဘက်ကိုဒါရှောက်လွှာတင်တာကျွန်တော်ပြီးသွားပြီပေါ့နော်။တကယ်လို့သူကခုနလိုမျိုးဒီရှောက်လွှာအဆင်ပြေတယ် education creator ပြီးကိုခံရလိုက်တယ်ဆိုရင်တော့ကျွန်တော်တို့က300အတွင်းကျွန်တော်တို့သိရမှာဖြစ်ပါတယ်။ဒီလည်းပို့ဆောရမယ်ပေါ့နော်။တကယ်လို့ခုနလိုမျိုးကိုကမအောင်ဘူးဆိုရင်တော့သူ့ဘက်ကဒီ email ပြန်ပို့တာတော့ကျွန်တော်ရှားတယ်ပေါ့နော် Gmail ပြန်ပို့တာရှားတယ်ခုနကကိုကဒီသူပြောတဲ့အချက်တွေအားလုံးကိုရှားလုပ်သွားမယ်ဆိုရင်တော့ကျွန်တော်တို့ကဒီ Canva နဲ့ပြီး education creator ကျွန်တော်ရမှာဖြစ်ပါတယ်ဒီမှာဒီနေ့မှာကျွန်တော်ပြောပြပေးခဲ့တော့ Canva ကိုသုံးပြီးတော့ကျွန်တော်တို့ personal မျိုးရှာမယ်ဆိုတဲ့အကြောင်းအရာကိုဒီနေ့မှာတော့ပြောပြပေးခဲ့တာဖြစ်ပါတယ်ဒီမျိုးဗီဒီယိုလေးတွေကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော် YouTube channel ကို like subscribe လုပ်ပေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်